ริทธะมหาเถระคุณกาถาคุณปูชากาถารมยาบะพะยาโทกาถารมยาตะบี้รอมโยบวามิจั่วละดอปริตันมยาอตั่วกาถาเยสุโลเจกะลีโกอเนงเนศีลินติญญะพะยาติศีตุญะตุพะยาอาลองดอตรอกาวโนคุณกุณีญูตุคุณบวนติเตเนกุณังปาปะโรธาบวนติกုံโซรากုံติเดลูกะมากုံปิゅจากုံโกมะติกုံโกน้ำมะเลเดปกโกรีกะกုံปิゅเดโซรามะชีดาบากุกုံมะติเดลูกะทันกုံยอกตวายิอะริกုံเนฮาသူတို့တွေဖြတ်တောင်းဖြည့်ဆည်းပြကြတယ်လို့ဆိုလိုတဲ့အတိတ်ပဲဖြစ်ပါတယ်။ဦးဇင်းတို့ရဲ့ဒီလိုဒီပတိဆရာတော်ဘုရားကြီးဟာမြတ်စွာဘုရားရဲ့ဂုဏ်တော်တွေနားလည်လို့သိထားလို့ကဘာရရမှာရှိတဲ့ဗုဒ္ဓရုပ်ပွားတော်တွေကိုဒီလိုဗုဒ္ဓတက္ကသိုလ်တင်မှာထည့်သွင်းပြီးတော့ပူဇော်ထားခြင်းဖြစ်ပါတယ်။ကဘာရရမှာရှိတဲ့ဒီလိုဘောင်းများစွာတွေတို့လည်းပဲဟောဒီဝိပဿနာအကယ်ဒမီတွင်မှာတီထားပြီးတော့ကိုယ်ွယ်ထားခြင်းဖြစ်ပါတယ်။ဂုံတိတဲ့ပုံကိုယ်ရင်းမှဂုံပြူခြင်းဆိုတာလောက်ကြတာပါ။ဂုံမတိတဲ့ပုံကိုယ်ရင်းထံရောက်သွားရင်ထိုဂုံလေးကိုဖြည့်ဆည်းပြတတ်ပါလေ။ဒီနေ့ဂုံတိတဲ့ကျေးဇူးရှင်ဒီကိုဆရာတော်ဘုရားကြီးရဲ့အရေးကိုခိုးပြီးတော့ကြီးညိုကြတဲ့သူတော်ကောင်းတို့ဒီနေ့ပွဲကြီးဟာအဘိဓဇကိုအဘိဓဇကပူဇော်တဲ့ပွဲရထဂုရုဆရာတော်ကြီးတွေကိုရထဂုရုဆရာတော်ကြီးတပါးကပူဇော်တဲ့ပွဲဗမာပြည်မှာပူဇော်တဲ့ပွဲပေါင်းများစွာရှိပေမဲ့အဘိဓဇကိုဘိဓဇကိုပူဇော်တဲ့ပွဲဆိုတာမကြဘူးသေးပါဘူးရထဂုရုကိုရထဂုရုကပူဇော်တဲ့ဆိုတာမရှိဘူးသေးပါဘူးအဲဒါကြောင့်သူတော်ကောင်းတို့တွေခဏမရပူဇေတဲ့ပူဇော်တွေရကြတော့မှာပါမကြုံပူဇေတဲ့အခွင့်အတူကြီးကိုလည်းပဲကြုံရရတော့မှာလို့ဒီလိုပဲအာယုံပြုကြီးညိုထားစေခြင်းပါတယ်ခဏဦးဇင်းတို့အက္ခဘိဒဇမဟာထေရကုဏပူဇာမှာတိရဂုဩဝါဒစရိယဝေဇယန္တဆရာတော်ရေးဆက်ထားတဲ့ဂါထာတော်များရဲ့အဓိပ္ပာယ်ကသူတော်ကောင်းတွေရဲ့ရှင်းမောက်ကိုကြွရောက်ပြီးလာကြတဲ့ဘိဒဇမဟာတတဂုရုဆရာတော်ဘုရားကြီးများဟာသီလကိုတမာတိကိုပညာကုံအားဖြင့်အလွန်မြင့်မားတဲ့ဆရာတော်ကြီးများဖြစ်ပါတယ်။သီလနဲ့ပတ်သက်လာရင်နှစ်သေးလေးတောင်ဒုတည်ရှိတဲ့မဟာပထဝီမြေကြီးကိုအနိုင်ပြုထားပါတယ်။ကြီးကျယ်ခမ်းနားတဲ့နေရာမှာဒုတည်ကြီးမားတဲ့နေရာမှာမဟာပထဝီမြေကြီးဘလောက်ပဲကြီးကြီးခဏသူတော်ကောင်းတို့ရဲ့ရှေ့မောက်မှာရောက်နေတယ်။သီလဆရာတော်ကြီးများရဲ့တထဂုရုဆရာတော်ကြီးများရဲ့သီလနဲ့ထောက်စာလိုက်လေပမာဏသေးငယ်မကြီးကျယ်နိုင်တော့ပါလို့ဒီလိုလဲရေးဆက်ပူဇော်ထားပါတယ်မြင့်တဲ့နေရာမှာမြင့်မို့တောင်ဟာ7,400အပြန်ဆောင်တယ်လို့ဒီလိုနှိုင်းဆိုကြပါတယ်ထို့မြင့်ပါတယ်ဆိုတော့မြင့်မို့တောင်ကြီးဟာလည်းပဲခဏိသူတော်ကောင်းတွေရဲ့ရှေ့မောက်ကြွရောက်ပြီးလာကြတဲ့တထဂုရုဆရာတော်ဘုရားကြီးတွေရဲ့တမာတိအားနဲ့ထောက်စားလိုက်ရင်စည်းစိတ်တပွဲသေးငယ်သိငယ်သေးမွားမမြင်မတော့ဘူးလို့ဒီလိုလဲပဲဆက်ဆုဂုံပြုပူဇော်ထားပါတယ်မြင်မကျယ်ဝန်းတဲ့နေရာမှာအစတာပြင်မိုးကောင်းကင်ကြီးကိုနှိုင်းရှင်ကြပါတယ်ထို့ကျယ်ဝန်းတဲ့မိုးကောင်းကင်ကြီးဟာလည်းပဲခဏိတတော်ကောင်းတွေရဲ့ရှင်းမောက်ကြီးညိုကံကြွရောက်လာကြတဲ့ဒတ်ထဂုရုဆရာတော်ဘုရားကြီးများရဲ့ပညာနဲ့ထောက်စာပါကမှန်စွာမကျယ်တကယ်ပင်သိလို့အဟုတ်ပင်ကျင်းမြောင်းသွားပါတယ်ဆိုတဲ့အကြောင်းလေးကိုဆက်ဆိုထားပါတယ်သူတော်ကောင်းတို့သီလံဝမဟာတံပန္တေနာယံမဟိတမဒီဝဩဇောနမေရုယံပညာအနန္တနာယိရံနဗံဗန္ဒေအဝိရဇမဟာရထဂုရုတွင်ထုခတ်နေဘွဲ့ရစိဖြင့်ဂုံဟိတ်ကြီးမှဆရာတော်အရှင်သူမြတ်ကြီးတို့ဖျားဟောတုမာကံ
Diga ayu radhi nyune Bahu desa abhisaku Mahada gobye zau miyama Asyen syaro phayajiro i Dilan wa samarita yama lado Majha dula adhago ayu chimya no mu Dilaro gongatu di dalayen Mahanda nebao shimya ayidin yue Ajin saagi anit di dhabin Vesi jwe pwa dure aapin Jima khante bhyanjero mubabi i Ayamahi Nadhe lethau abong asu imye tukdi Namahanda Ashimya miya jyajanta di jima di la thausa galien Bhamana de nghe majije nainova bhya Hodo magan Diga ayu radhi nyune Bahu desa abhisahu mahada gongbye zau miyama Seharo shindu miya jiro bhya Bye zau miyama seharo shindu miya jiro i Dhamma diwa bariya padiba ajimya go Mabya jen jen pan pan puamu Dhamma di kong atu di dalayan Osa nebao miya miya jen jen song yue Thakong wen jua asen aapien Myanma khan khan do muvavi Ayamedu Siyadang ledang abhyan sandhi akhaun chen sot yi daung miya modi Na osa asyem miya miya jen jen thadi jima dhamma di thausa bhiga Zize dhapwe dhenge te mwa mamiya ma naino vaphaya Kodo magan Diga ayu radhi nyune bahu desa abhisahu Mahada gobye zau miyama asyaro asyapayaro i Bhenyawa dhammatha vipa deyamalaya Bidaka aso mabhya thongdapyen Nyanghong zawana dekha gambi Nyanyi asusu Bhenyaro gong atu di dalayen Ananda Nebao jasi anit diwe barami miyama jenjan bwadaphin Baincha mathin so mamiya ao Alombe jewon lavabe i Ira nevan Bago dakwen so mathin ao Amiya jewon asong wekwa asadabyen imo gongin jidi Na ananda Asyem miya miya jen jen thadi jima bhenya thausa bhaga Manswa majye dhage vende no yue Aho bhen jen miya unla vadi bhaya Avidasa Maharata Guruza Raza Buzita Avidasa Maharata Guruza Raza Buzita Mano Bhavani Yimehi Buzedi Danga Bidara Bande Avidasa Maharata Guru Dwentu Kane Vadasai Pien Gonghe ji mo tadoshi seyaro asimya jiro phaya Kodau magan nebao miyaswa asimya jyao Dadana wantan seyahan bibi jinsa gine Sonyi biwa dadana thaykhaunden seyaro asimya jiro di Raza buzita Tarathyuwen soya mendo Ane goyo abuzo khaya bhagongdo Ratha bhidasa maha ratha guru sa Moyandamu amyenguwe
dalulu luin bian aung alan mo naingan doga alibyu yadi avidaza maharatha guru twintu khanai bwada zai phin gung hai ajo siaro asin tu nya ji mya le phit ja ba gung di phaya manobhavaniya badadika gung taikha gung aywe gung sati gung alili do Sonyi bian kyu gong yi tu de pin Pudu a long ganyo yong le ye Nalong shuen zi ji nu zi yue Pua zi da do iza bo jiao Mano ba waniya gong bie zong tu cha Asin miya ji miya le Pheja ba gong di paya A long do dhra gong do Dhra gong di ye simo Chua yong mi la jare Vidisa ma dhata guru siya ro paya ji miya ha Tila go, Tamari go, Pienya go, Kuna go, Vaya go, Gong Ali Lirene, Piezo Biro, Nira Seara Jire go, Tura Gaono Akhulo, Daniyare, Tathayne, Buzo Gwen Yabu Sura, Manuwe Wabu. Ailo Gong Bonso Nire, Gong Nire go lewe, Vezyanda Seara Jiga, Mano Bawaniya Gong ne, Piezo Tujare, Sintu Nya Jimya Chajare lo, Tilu lewe yisa thabara dhura gongdo. Danga bidaro Bauda miyaswa dadana we Panyo panwa denga gusin miyandi Shienya hanhu danga du yi Bidu khodwen phagin jimiyale Phyaja bhagondi phaya. Kande dhura gongdi ye shima Chwayo puzo khanjare Syaro jimiyaha Danga phagin Jesus Shinti Miale Phyajabhare Dura Gondho. Idi Piyaso Addo Gong Bangso Ne Gong Long Jokhi Igedo Abhidasa Mahadatta Guru Seyaro Jiro Go. Ime Idana Guthu Hi Amude Aji Mantaywe Mweda Adabya Miyaswa Dwe Dwe Luwe Guthu I Buzo We Asuzuro Phyen. Buse Buse Mi Long Swa Ji Nu Bidi Lu Le Ye Adhu Shwen Pyo Buzo Garo Vadi Asyen Du Mya Jiro Phaya. Ega Bideza Mahathera Guna Buzha Kadhamyabhyan Sarabhyayiruka Buzha Bireka Veda Aalunduka Okada Asa Chido Kaya Panama Vazi Panama Mano Panama Panama Dungma Dupi Shekho Buzha Jaya Aum Okada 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 Kayaka Wazika Manoka Taba Dota Kadeina Abhidoko Yaupase Che Jyonga Daya Yerana Daya Yerana Tanga Yerana Yerana Mya Dhamba Siyadamaru A Yodhe Myano Nesho Moyue Shikha Buzha Pumya Manglaya Kandava I Shembaya Shikho Jain Diya Dhamari Gonyang Nyano Jain Diya Jinyā gōngyāṁ pūzā jīnī dīyā dīnā gōngamārī gōm jinyā gōngu jā yodhe pyū jīnī dīyā jitā mūtā yaranāmyā dhūmānātū ā yodhe lēmyā nesho mūhe shikho pūzā pūmyā mānyā karajātā panāmā kūzā kān sīranāṁ dadāśyacā Dīnā tamārī dīnyāne bīzhūnā mūjādā
Abhidesa Maharatha Guru Varze Doya Siyaro Jimya Aaturu Do Luwe Robjen Ludham Buzoa Do Dhana Sirena Saudi Zepse Do Dila Sirena Jana Ano Dhamma Dhavana Bhavana Kudukan Sirena Pshabhyadu Jam Bhikkhadeng, Yankhadeng, Andrakhadeng, Jaunyakhadeng, Kinyin Lumpya Kudu Majayao Kya Kumidapshi Yui Adda Shi Jin Senla Jin Chana Jijin Khongha Jijin Bhunuhu Anubha Jijin Yoga Andradvadvaruma Kinwijin Sashita Kaungyuru Deya Bhavne Jizu Miliyan मैं भूया जाऊं दुर्गाओं दिया चूजा बुआम्यान है ना वाजी गुमरी हाँ बंदी इधर नीना दा देंसा दिलां जामाया सामी नवगंगा दवा Dilandita Bebandi Yudhiyambi Dhambandi Idharani Nadaha Dinsa Dilam Dhammayasami Naugangadwa Dilandita Nibandi Dadi Ambi Ambandi Idharani Nada Dinsa Dilam Dhamanya Sami Nogangadwa Dilandita Nibandi Ya Mahavadami Dhamadita Namo Tata Bhagavato Arahato Dhamma Dhammu Tata Sami Dudiyami Godandaranange Sami Dudiyami Dhammandaranange Sami Dudiyami Dhangandaranange Sami Dadiyami Bodhandaranange Sami Dadiyami Dhammandaranange Sami Dadiyami Dhangandaranange Sami Didharana Kamanam Bari Bonam Anadi Bada Viravani Dekha Vidam Mariyami Adena Dana Viravani Dekha Vidam Mariyami Kamidu Meza Zahra Viravani Dekha Vidam Mariyami Mudhavada Viramnitekavdhan Mariyami Mudhavada
Duramirayamizabhamadadhanavirahmanidekabhyanumariyami Idharani nata bhinsa neza garudama dilandharu gangadhoa Abhamadhi natambhadita Eka bhidhasa Tadoshi sarajimya bhya Sarajimya ya mita yeku Phyadvino do kholom lopata bhya Mita pware anine Tabhidiyo asashine Nagata bhya Phyadvino bhya a Mita chimyauta mujava bhya Tabhidiyo uvajandu Akaraka unadadu Adivam dundaraya Tukidika yugabhava Vivarana dileta Nezang odabhasayino Sadarodama odandi Ayu ono dukambalam Dharu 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 Babidiyo vivezantu kriyan kathaindo kinyin japase gondati Babatoko vinatatu soyein kathain kinyin vase dati Babaroko vinatatu yoga kathain kinyin vase dati Madebo andondaraya tendo piyan andare badakumya mashi japase gondati Dukhi dhika yuka bhavantu kose napa chanyam dada adeshi javase gondati Adhoka dhika yuka bhavantu sohyen kengva Sechanta swamshin adeshi javase gondati Aroka dhika yuka bhavantu anakengva Chamma swamshin adeshi javase gondati Abhi vadana dhileta vyadiya dhanga yarana dhubhane Nibhāsiyā-goshya-kūtāli-e-chen-sī-jā-bhe-gāṁ-dā Pauta-pasāyī-nā-jī-gāṁ-jī-gāṁ-dā-bhā-gurā-gū Ayodhe-bhyūtā-tā-li-e-chen-sī-jā-gāṁ-dā-dhen-dūrā-gāṁ-pāṁ-dā-mā Ayyūsā-dhe-dāṁ-sī-jēn-lākā-vā-nā-sā-yau-asīn-gāṁ-jēn-lākā Tukhā-sā-gāṁ-sī-nā-pā-chāntā-jēn-lākā-vā-lā-sā-gū-ānyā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 -
Bensa dhamma jodhya ingava dhoti Naisang amye mabhya tate palo Vodantu telato nilo tolato yelo Tane dacha dhote si ka java se gaundhati Sadhu, sadhu, sadhu bhamya Eka bhidasa tadoshi Sura bhyaji miyaye Ovada aningye bhyabhya bhidoro Naja kanyu luvare Mamo sura bhyaji ga sate Samine kamya Ovada Menja chimyato buya Bhyarabhi chiro ukai Liyav chabadi bhyaya Ovada katha samine Yobame Homo naiti bira biobame. Homo no yama nenga Mungo amyu sura jabuja, yaukuja wali. Mungo amyu leri siyaro bhyayi sura si. Leri siyaro bhyayi adu jaune me Benlo ni len lu nepesa lao doge Benlo ni si re tanome ni si. Eight and now many year, Guayade ma, Biro de Lonta, Biro de ma, Jiao Sienu de Ku, Dien Biro Tava. Eri Jiao Sienu and Yabe ma, Sienari Bodra, Yotu, Bebe ma, Sienma Mogla, Yotu de Kule Te Tava. Now Jobe got Jiao Sienu and now Jobe Mero, Homo no, Nazwa Pia Hojare Bali do, Bizarro de Tope. Go in the bar,
Ujian deba, kuyen deba, jauhna dia. Ni rai, sono pano, yijano, mui rai. Sadi budo biru, nama ni gua, nyawu ya. Adalu gua ni rai. Jagari dekamari, mieno. Jagari dekamari, disuat gua siap ya. เสียรอบยาเสียรอบยี่เหล่านี้พี่รอดนั่นดีมากูเกวานเนี่ยพี่อาจะพี่รอดรูปยังไม่ใจว่างพี่อาเสียรอจะเกิดส่วนนั่นดีก็เสียรอกูเกวามากูเสียรอยี่นั่นดีกูเกวานี่ยามยานี่เพี้ยนี่ไม่ใจกูพี่อาไม่รู้บ้านเนี่ยพี่อาเสียวเลยไอ้เราเสียรอยี่ก็เฮ้ยเป็นมันรู้กว่างานนั่นดีกูเกวานี่ละ เออถ้าน้องไม่มีแม่อุจจาระกูอินทราจ้าวนาเดียวนี่ไรนัดเดียนี่ละมีเนี่ยพี่อาดูไรมีเนี่ยจ้าอ่าเมนูเทียนด้วยพี่เอริปีโรรีเรจีนายุติโยมามาบาบูยันสวามีอาเด็กเนี่ยยุเซนูโรเจ้าเซนูเดสูเอร่าอดีตกาเซรีก่อนเลยพี่อาเชคัวเลยอดีตกาเซรี เนี่ยเวก้าเช่นดาริโกตระเวก้าเช่นมามอกลันสุรากาตั้งอากูซาตั้งอาเยรนาด้วยทาราตั้งอากูเวราเนาจโยเวก้าพยายามปีจารุบาลีรสระเตียเยรนาด้วยปองในโตพยายามเยรนาเตียเยรนาตั้งอาเยรนาเยรนาตุมากูเวสิกาดา เอ็ดลูยรนาตัวมากูเกศิกาลูยาเรกูดูรีกูนัดดีจมารีอาลุนอตัดวารีมียาวิยาเรมียาวิยาเมลูยาสวาบยาโฮจาเรตุกดานีมียาอิชิเอริบาลีโรใจงาเจนานักกูเกรามหูสระเอเดรกาเดกมารียาวิรารุเทมาลูอาพยาครอดวาจา ไอ้เราเนี่ยส่วนเลดี้ที่เราเยี่ยมเยอะเลยเอ้เมนูอะไรดีลูกว่าเตียนาราเนี่ยตะกองเชิงเราดียุคโซนนั้นเป็นยังไงสิลาเร่พยายามดูวิโรแต่ดูเทียนชามเนี่ยสวาบยาเลเทมีวาเร่พยายามแต่ดูเทียนชามเนี่ยสวาบยาเลเทดวงอาดูวิโรที่นารบินเดชี สาวลูกกูเกิดสิ่งที่มันเจ้าหนอที่เป็นยี่เดียวเป็นยุคโซนนับเชื่อบาร์เดียร์เอริยุคโซนนับเชื่อวิโรเนี่ยสวาบยาเดียร์โฮได้เดียร์โบได้ไล่วิโรเดียร์นาราเดียร์โบจะโบเอเมตโตดาบันดีวาร์เดียร์วิโรโตดาบันยุคโซว่าน้าวันจารมเนี่ยสวาบยาบริณีบันสามีเดนน้าวจารอินเดียมาบูราบาร์ดีเนเน่เนเน่วิโร ที่เป็นบาดาลีดูลาวาเลยยามานั่งงานเราบูราบาดาลกาลกามาอีผู้นอวีรีเลยมึงยาไอ้รอดีวีรอยามานั่งงานเวเนราคูดูกวาเรสูวีรอินเดียก็ช่วยลาลาวาเพียดีเมื่อเสียรอดียามานั่งงานจารอเลยเสียรอพยากันนิเกนซาชะนี่จารอเดียอาทุกนิเกนซาชะนี่เดียอาทุกจีนิวลุนุ เสียรอกูสังเสาะกูลานีราบ้าเสียรอเสียมียาวีเรกูดูรีลียาวีรอดีวีรอเนียราชันนาวาเรเพียนาซีดีนีเลดูเดบาเรเพียเอลูเชียวเลยเนาะวีรอเสียรอเพียเดียโฮดวาไรเอเยนตัวเนี่ยวีรอเดียเวน้องเชมเมตสีเดียบิกดามินดาริชีเฮ เบเพ่ทุกทวารเอ๋เอ็ดลูเชียนพี่อาวุสังเสาะบ้านเอ๋พี่อาดีบีรถเด็ดเดลุงสังเสาะมาพี่อาเอ็ดลูยอดว่าเอ็ดลูยอดเลยได้เมื่อเช้ารอยีว่าเบรตียาเวอันเดรียกินเบรตียาเวอันเดรียกินเดลูโยกาอันเดรียรีชิลูพี่อาเช้ารอยีตัวบีเยกมัวพะอาลูยับยับยับไปเนาะ เอรันนัดดีก็สังเสาะลุ่มลุ่มกูเลยไปที่อันนับรีดาบอลดูรอกันดูนี่ไรนี่ไรพยายามที่จะตั้งอาเยรนาตุมากูเกิดสิกะบูโจจ้าเอ็ดลูบูโจจ้าเด็กเช่นยาเรกูดูรีกูตาดนารอสามนัดดีเนี่ยวิวาเอ็ดลูเนี่ยวิเด็กเช่นเอริตาดนารอสามนัดดี
ตารุขอพี่รอนัสสีสิงห์นี่โดดเด่นนัสสีสิงห์นี่โดดเด่นเนาะตรัวอ๋อดูนัสสีสิงห์ชนะโดดเด่นตาที่ปกุรีอัญญาวีโลสุบีรอจีซูเตียนพี่รอจีซูสัตว์เนี่ยเนี่ยเบี้ยวบ้าอันเดรยานตัวเดกาเวสังชาวปีเร่เอราจากุดีอันอับริดาบอมตรัวกาวโนเพียเดียตั้งอายรนาตุมาเนี่ยเร กูเกิดสิกาลูดะดันยาดีลาดีเลยมาเบียวนี่จ้ะยาเรกูรู้ว่าผู้รีกูตาดนารอจำเนสซาเรอาลุงโนตัดวารีเนี่ยวีเอเด็กก็คดีนิ่งเนี่ยในบ้านบรมะอรหันต์ผู้บ่าวเนี่ยมาอยู่ไหนยาบาสีกุมดี Western time. Pemasa Rabiyah ini, oh ada. Dari rumah Cinuza, Najawa. Tapi orang ni dah amya wiraga, tang pila juga sudah menyipu pada dia. Tadi amya ribi lihat aja nak, tapi orang ah. จินูเบียไล่นาจินตุเบียโอวาดากระทาบเบียมนาเสียงเสียรอชิมยาเสกุงเสียรอเบียมนาเสียรอสุลลุลปาเนาะไม่จ่าเรโอวาดานาจ่ากันยาลูจังบาเบียโอวาดากระทาไม่ชิมยาไม่ชิวิโด พุทธบาทารุทโธนาได้นโมตัสสะเนี่ยพระยาชิคูบาเมเชียรพระยาเซมเนคันโอวาราปิบุไม่ชิบาเลยจู่ๆนิบิโรยิเตเรกาจารอคานามัวเชียรเรผู้จุจิริยะไม่ใช่ไหนมูเรติงเคปาบาพระยาติงเคปาบาพระยาเสร เออเด็กคนนี้อะไรติงคีบ้าน้าวเปิดเวจับยาได้ข้าเจ้ารอเชียรอที่เด็กคนนี้เป็นยินเด็กคนนี้เป็นพยาเลยตัวรู้ว่าลูกกิสามยาเลยอะไรรู้อะไรติงคีบ้าบ้าพยาอะไรอะไรติงคีบ้าน้าวจะเปิดก็ตัวเปลี่ยน เราที่หาตัวเราเตียงมีหัวน่าท้องนี่เราดูเวทีเนี่ยการจะเราเชียร์เราที่จะเขาอุปโภคเดียวกันเปิดตัวไม่รู้เบี้ยวหรือเปล่าอะไรอย่างที่เตียงเก็บบาบาเราเอารูปเบี้ยวเลยเราขมยาจูบหามากูเบี้ยวเสียมสีดอกบุ๋มเราเดี๋ยวเวทีอะไรการจะเราเราไปยี่ปุ่ยเลยบุรี อะไรไปเวรีจ้ารอที่อาตุระที่อมยังว่าอุบัติเหตุอุบัติเหตุแล้วยูทูลูขมิ้นเชียร์เราบ้ามาไม่ใครเนี่ยเชียร์เราบ้ามาไม่ใครเนี่ยเชียร์เราใครนะขมิ้นฮัลโหลมาเอลูกพี่โอเร่เอรันเนี่ยมามีมุนีเสียดีเตเร่ค่ะเวรมาปัจจุบันเจ้ามาเป็นนิพิรมา ดัดดอริเล่เร่มวยดอริเล่เร่ข้าจารอตู้เลสเวปีโรนู้เช่จูลุยานี่ตะคุยาราชีโรภาษาลิตรต้องตู้ไปเลียดีเร่ขมิ้นจูข้าจูเงาดำโมบุโนหรือจูเงาดูจูโยลุเงาดำโมบุโลเอลริบิโอวาดีเร่เนาะอุเลเซมเนบะนโมดัตตะปะโกวาโดราโดตัมมาตัมมุดัตตะนโมดัตตะปะโกวาโดราโดตัมมาตัมมุดัตตะ นโมตัสสะภะคะวะโตอะระโตตัมมะตัมมุตตัสสะพุทธังตระณังกิสสามิธัมมังตระณังกิสสามิตังฆังตระณังกิสสามิตะกาจิโรตะรุยเตมะยิโรตะรุยติปิริตะรุยมะริติปุงสังไดมะเนติจิงเอยะตะเนลิติจิงธัมเมสาปิญะติจิงเอยะวนตะเนต้องจิงเนไทเผยะวะตะปาตะเนเปนะจิงนุ
အားလုံးအေးအောင်ဆိုပြီးတော့အခုဒီပွဲကြီးကိုကျင်းပပေးတာဗျာအဲ့တော့အေးပြီးတော့သွားအောင်တနေ့၃ချိန်ဖျားဝတ်တယ်ပါဒုတိယအမြဝေရပါဝေရမလို့အမြဝေတယ်လို့ဆိုတာပေးတာပါပဲဘာပေးတော့လို့မေးတော့ကုတူပေးတယ်မာယနာပေးတတ်ကြီး ဆရာတော်ကြီးကကုသိုလ်တွေပေးတယ်ဗျာတိရကုဆရာတော်ကြီးကအေးတဲ့အေးစီခြင်းနဲ့အဲ့ဒီလိုကုသိုလ်ပေးတယ်နတ်တွေကြိုက်တယ်လူတွေကြိုက်တယ်ဗြဟ္မာတွေကြိုက်တယ်ကုသိုလ်ပေးတာဟုတ်မှန်လားပြည်သားကြီးတတိယကြတော့ဆုတောင်းပါတဲ့ပခုတ်ကဆရာတော်ကြီးတင့်ပါတယ်တတိယကြတော့ဆုတောင်းပါ ဆုတောင်းနေဆိုတာလူကျင်တာတောင်းတာကွာတဲ့အဲ့ဒီလိုမိတ်လူတော်တောင်းပါတဲ့ပြည့်တယ်တဲ့ပကုတ်ဆရာတော်ကြီးကအဲ့လိုပြောတယ်ဗျာပုံညဝန္တာနံဝဇဏံသိစတိဘုံကံရှိတဲ့ပုဂ္ဂိုလ်ကြီးပြောတဲ့စကားအကုန်ပြီးအဲ့ဒီလိုဗျာအဲ့တော့ အကျိုးပေးကိုတိုင်ပေးပါမယ်လိုက်ဆိုပါနမောငါချက်စီဝါတက်အမျက်လည်းပြေအသက်ရှိစီဝါဥစ္စာလည်းပဲတိုးတက်တယ်အမျက်ဒေါသကိုစိတ်ဆိုးတာလည်းပြေတယ်သူများကကိုစိတ်ဆိုးတာပြေတော့ကိုယုတ်လက္ခဏာမဖောက်ပြန်မို့ မပြောင်းလဲဘူးသူများကကိုယ့်ဘောစိတ်ဆိုးတာလည်းပြည်တယ်သူများကကိုယ့်ဘောစိတ်ဆိုးတာပြည်တော့ခေါင်းအေးအေးနဲ့အိပ်ရတယ်တဲ့တွားရလာရစားရတောက်ရတယ်မှန်လားပြည်တကြီးအဲ့ဒါသူများကကိုယ့်ဘောစိတ်ဆိုးတာပြည်တဲ့အတွက်ရောက်တယ်နောက်အသက်စီဝရှိပြီးနိဗ္ဗာန်ရောက်တယ်လို့အဲ့လိုဖျားဟောပါတယ် ဒါကြောင့်တနေ့၃ချိန်နေတိုင်းဖျားဝတ်တဲ့နေတိုင်းအမျှဝေနေတိုင်းဆိုတောင်းမှာအခုဆရာတော်ကြီးကကျုပ်တို့ပွဲတွေလိုက်ပါတယ်ကျုပ်တို့ကကတော့တဲ့ပွဲပဲရှိတယ်တခါကြီးတို့တို့မှာကြီးတို့ကနေပြီးတော့ကတော့တဲ့ပွဲပဲများပါတယ်အခုဆရာတော်ကြီးကသူကကတော့မှာလေနော်အဲ့ဒီ ဒီပွဲမျိုးလည်းပဲအမတ္တမကြုံခဲ့ပါဂျူလိုက်တဲ့ပုံစံကြီးကလည်းပဲညာကြီးဖြစ်နေလို့ပါနေ့လေဆိုရင်ဘလောက်တင့်တယ်မလို့ပေးတတ်ကြီးကตายရမလို့စကိုင်းမျိုးကြီးတစ်မျိုးလို့ဟိုအေယဝရီတရားကြီးကနေပြီးထွက်ကြဲကူကဂျူလိုက်တဲ့ပေးတတ်ဦးစေကိန်းကနော်စီစဉ်တယ်လို့ပြောတယ်အဲ့ဒီလိုတွေဗျာဒါကြောင့် မစီစဉ်မဲနဲ့လာတဲ့ပိဋကကလည်းနဲတာမဟုတ်ဘူးကြောင်းတိအောင်ဒီဝိပဿနာအကယ်ဒမီကြောင်းကြီးတိအောင်စီပါတယ်နော်ဒါကြောင့်လူရင်းလေးပြောပါမယ်လိုက်ဆိုပါဘာလို့ကတော့တူဒါလေးပေါ်လာအောင်စာပေကျမ်းကပို့ကရှလို့ တို့တကားကမပူဇော်သည်ကျုပ်တို့ကိုပူဇော်တာကျုပ်တို့လေလေစာရီချလိုက်တာသင်လဲသင်လာလိုက်တဲ့စာရီအဲ့ဒီစာရီချလိုက်တာအခု 85 နှစ်ပြည့်ပါဂျပန်ခေတ်ကစပြီးတော့ဒေါ်လမော့ခေတ်ပေါ့အဲ့ဒီတွေကစပါတစ်ခေါက်တိုင်း စာပေကျမ်းကပူဇော်သည်ဆိုရသမှာစာပေကျမ်းကပူဇော်သည်ကုသဂရမပူဇော်သည်စာပေကျမ်းကပူဇော်သည်စာပေကျမ်းကပူဇော်သည်ကုသဂရမပူဇော်သည်ကျုပ်တို့ကိုပူဇော်တာဗျာတခါဆရာတော်ကြီးကပူဇော်တာ
โอ้สาริชาบ่ยาเด้โลเดโลลีเนลงตวินพี่รอตีตะกูเสียรอยีก็ปูโซราบาเนาะနောက်တဖို့မက်ဖို့နိဗ္ဗာန်တရားလို့ကိုအာထုလို့လည်းပူဇော်သည်ကျုပ်တို့ကိုပူဇော်တာလေကလေးကောင်ကနေလို့ပူဇော်တာမဟုတ်ပါဘူးကျုပ်တို့မှာတရားတွေလည်းပဲနှလုံးသွင်းပြီးတော့နေရပါတယ်မေတ္တာတရားကစပြီးတော့ပို့ပြီးတော့နေရပါတယ်ဒါကြောင့်ဆရာတော်ဘုရားကြီးကတရားဓမ္မတွေလည်းကုသရအောင်ဆိုပြီးတော့ဒီပုံစံကြီးဒီပွဲကြီးကိုကျင့်ပပေးတာပါတဲ့တစ်ခေါက်မက်ဖို့နိဗ္ဗာန်တရားလို့ကိုအာထုလို့လည်းပူဇော်သည်ဆိုအောင်အဲ့ဒီလိုရနော်နောက်မဆုံးပေါင်းသာသနာရေးမှုဒီလိုတွေးလို့ပူဇော်သည်ဆိုပါဦးသုံးဖို့စီသွားပါပြီဖရာဝေ3ချိန်တက်ရဘယ်နှချိန်လုံးဆရာတော်ကြီးကိုကြည်ညိုရင်လေဖရာဝေ3ချိန်တက်နောက်ဆရာတော်ကြီးကိုကြည်ညိုလို့ရှိရင်အခုပြောတဲ့အတိုင်းအာထုပ်ပါတဲ့နော်အဲ့ဒီ3ချိန်တက်လို့ရှိရင်အကျိုးတွေလည်းပဲပြောပြီးပြီနေကုန်းချုပ်ပါနေကုန်းရှိတော့မေတ္တာတရားကိုရှေ့ထားပြီးနေကုန်းချုပ်ပါဣတိနသစ္စာဝုဇိနာဤသူမေတ္တာဓာတ်ေဒနာကိုတတ္တဝါတို့အပေါ်မှာလွတ်၍ပူဇော်ရခြင်းမှန်ကန်စွာဆူရသောသစ္စာစကားကြောင့်အမကံအကျွတ်နှုတ်တန်ဃာတော်ရှင်မြတ်တို့ဟာတုံမကံဘုရားတကားဘုရားအမကျောင်းတကားကျောင်းအမဆွမ်းတကားဆွမ်းအမယာနကားယာအမလာလာသမြတရားနာပိဋကပေါင်းသူတော်ကောင်းတို့အားမေတ္တာလူဆိုတာတိန်နေတချောင်းနဲ့တပေါင်းနဲ့နေပြီးမဲ့လို့မေတ္တာမရှိဘူးဆိုရင်တိုးတောင်ရည်မြီသမုဒ္ဒရာတိတခွန်းနဲ့တံမြေချောင်းရင်ရှားပြီးအဝေးကြီးနေရတဲ့နဲ့တူပါတယ်မေတ္တာရှိပြီလို့ဆိုရတော့လည်းပဲတိုးတောင်ရည်မြီသမုဒ္ဒရာတိတခွန်းနဲ့တံမြေချောင်းရင်ရှားပြီးအဝေးကြီးနေရပြီးမဲ့လို့တဲ့အိမ်နဲ့တချောင်းနဲ့တပေါင်းနဲ့နေရတဲ့နဲ့တူပါတယ်ဒါကြောင့်လာလို့အနည်းကလေးမလာလူခยีဝေတဲ့လာလူလူရောက်လာတာမေတ္တာလို့ခေါ်တဲ့ဘာတာရုံပိသခမယင်းနဲ့အပြည့်နော်ဒါကြောင့်တိတာယံတုမေတ္တာတုပရိဋ္ဌမခိုင်းတကူရှိန်စွာအနုဘောတို့ကြောင့်မေတ္တာတုပရိဋ္ဌမခိုင်းရေစင်ရေအဟုတောက်သုံးလို့ဝါနဲ့ရောက်တဲ့အချိန်မှစပြီးကောင်းစွာမသွေအေးမြကြည်လင်ရှင်လန်းရပါစေကုန်တည်းတာလူပါဗျာဆရာတော်ရဲ့ဩဝါဒလိုက်နာကျင့်သုံးဖို့သံဃာတော်ရှင်မြတ်တွေသူသဖြင့်ဗုဒ္ဓတရားသူသံဃာတစ်ထောင်ဘာလုပ်ရမလဲလူတွေကြီးညိုပူဇော်ဆိုတာစာချလို့အဲ့ဆာချစာတဲ့အရှင်မြတ်တို့မိမိတို့ဝတ္တရားမပြတ်ဖို့အရေးကြီးကြောင်းပြမနာစတော်ကဒါသတိပေးသွားတယ်။နောက်တတိယဘုရားတပည့်အလျောက်ထားတောင်းပန်ဇင်နာကတော့ဝရပူရာမျိုးမဟာကန္နာယောတိုက်ရစတော်ဘုရားကြီးထံကဩဝါဒကထာနာကြားလို့ကြောင်းပါဩဝါဒကထာအနေငယ်မြတ်ရှင်းမြောက်တော်မူဖို့ဘုရားတပည့်လျှောက်ထားပါတယ်ဘုရားဩဝါဒတွေလည်းတတော်ဆုံးနေပါပြီဘုန်းကြီးကတော့ကျေးဇူးကျင်ဆရာတော်ဘုရားကြီးရဲ့ဟောနေကြပြောနေကြသီလအကျိုးတို့မေတ္တာအကျိုးတို့ဘုရားဂုဏ်တော်
ပွားများရတဲ့အကျိုးဆိုတာလေးတွေကိုလင်္ကာလေးဆောင်ပုံလေးလှုပ်ထားတယ်အဲ့ဒါဇာတင်သားတွေလည်းပဲသိလွယ်အောင်ဒကာရမတွေလည်းသိလွယ်အောင်ဆိုပြီးတော့ဘုံဘုံကနေပြီးတော့ဆောင်ပုံလေးလှုပ်ထားတယ်အဲ့ဒီဆောင်ပုံကလေးနဲ့ပဲတရားဩဝါဒတရားပြောပါမယ်အဲ့ဒီဆောင်မုတ်ကဘာလဲလို့ဆိုတော့နံပါတ်1နေနဲ့သီလလုံးချုံလိုက်ဆိုတယ်သီလလုံးချုံဘုရားကုန်အာယုံပြုပါပုံမေတ္တာအာယုံပြုပါပုံမေတ္တာကဲဒီကလင်္ကာဆောင်မုတ်လေးနဲ့မယ်အချက်ဘယ်နှချက်ပါသွားလဲ3ချက်ပါသွားပြီဘယ်နှချက်လဲနံပါတ်1နေနဲ့ဘာလုံးချုံရမှာလဲလိုက်ဆိုသီလလုံးချုံသီလလုံးချုံဘုရားကုန်ဘုရားကုန်အာယုံပြုပါပုံမေတ္တာအာယုံပြုပါပုံမေတ္တာဤသည့်သုံးပြဆောင်ရွက်ပါဤသုံးပြဆောင်ရွက်ပါလူရကိစ္စအောင်မြင်ပါလူရကိစ္စအောင်မြင်ပါလူရကိစ္စအောင်မြင်ရင်လို့ရှိရင်တဲ့ပိဋကတ်တော်မှာလာတဲ့ဘုရားဒေသနာတော်အရာအချက်ပဲနဲ့ချက်ကိုလိုက်နိုင်ရမှာလေဟိတ်နံပါတ်1အနေနဲ့ဘာလုံးကြုံရမှာလဲသီလလုံးကြုံရမှာလူတွေဆိုလို့ရှိရင်အများရန်ထိန်းသိမ်းတဲ့၅ပါးသီလတို့တခါတရံစောင့်ထိန်းတဲ့၈ပါးသီလတို့၉ပါးသီလတို့အာဇီဝဓမ္မကသီလတို့ကိုယ်ရင်နေဥစဉ်နေဆိုရင်ပါဏိမောကသံဝရသီလတို့အဲ့ဒီသီလလုံးချုံနေလို့ရှိရင်မိမိလူရင်ဆန္ဒပြုဝနိုင်ပါတယ်တဲ့မိမိလူရင်ဆန္ဒပြုဝနိုင်အောင်နံပါတ်1အနေနဲ့ဘာလုပ်ရမှာလဲဒါကြောင့်မို့သီလလုံးချုံဘုရားကုန်အာယုံပြုပါပုံမေတ္တာအေးသီလလုံးချုံတော့လူရာကိုပြည့်စုံတယ်ဆိုတာရှင်မဘာကိုအကြောင်းပြုပြီးတော့ပြောနေတာတုံးဆိုတော့ပိဋကကလာတယ်လေအိသတိဘိခဝေသီလဝေတောစေတောပဏိတိပိဋကကမလာဘူးလားလိုက်ဆိုစမ်းအိသတိဘိခဝေသီလဝေတောစေတောပဏိတိညီမလို့ပြန်လိုက်ယဟန်တို့သီလရှိသောပုဂ္ဂိုလ်ဤစိတ်အကြံသည်ကြီးစီအောင်မြင်နိုင်ဘာကြောင့်လဲဆိုတော့ဝိသုဒ္ဓတာအဲ့ဒီခေပါလေးကြားနေတယ်ဒါဆိုအိသတိဘေကဝေသီလဝတ္တစေတောပဏိတိဝိသုဒ္ဓတာသီလပြည့်စုံတဲ့ပုဂ္ဂိုလ်ဟာမိမိရဲ့လူအင်ဆန္ဒစိတ်ဆန္ဒအလုံးပြည့်စုံနိုင်ပါတယ်တဲ့ဘာကြောင့်ပြည့်စုံနိုင်တာလဲဆိုတော့ဝိသုဒ္ဓတာတဲ့မိမိသီလကစင်ကြဲနေလို့တဲ့မိမိသီလကစင်ကြဲနေလို့ရှိရင်မိမိရဲ့လူအင်ဆန္ဒမပြည့်ဝနိုင်ဘူးလားပဲပါဠိတော်ကိုကိုးပြီးတော့ပြောနေတာလေလိုက်ဆိုသီလဝေတောအိသတိဘိခဝေသီလဝေတောစေတောပဏိတိဝိသုဒ္ဓတာယဟန်တို့သီလရှိသောပုဂ္ဂိုလ်ဤစိတ်အကြံဆန္ဒသည်ဤစီအောင်မြင်နိုင်ဘာကြောင့်လဲတည်ဆုံနေသောကြောင့်စင်ကြဲနေသောကြောင့်ပဲအေးမိမိကသင်လက်စင်ကြဲနေလို့ရှိရင်မိမိရဲ့လူရင်ဆန္ဒမပြည့်ဝနိုင်ဘူးလားမိမိရဲ့လူရင်ဆန္ဒပြည့်ဝစေခြင်းရင်ဘာလောက်ထားရမှာလဲသီလလုံးချုံအောင်ထိန်းထားဒကာတော်မတွေက၅ပါးသီလ၈ပါးသီလကိုရင်နေဥစဉ်နေက၁၀ပါးသီလတို့ဟုတ်လားသမဏဗာတိမောကဗာတိမောကသံဝရသီလတို့အဲ့ဒါတွေထိန်ထားလို့ရှိရင်လုံကြုံလို့ရှိရင်မပြည့်စုံနိုင်ဘူးလားလူရင်ဆန္ဒပြည့်ဝနိုင်တယ်တဲ့နားလည်လားဒါကြောင့်လိုက်ဆိုအိသတိဘိခဝေသီလဝတ္တောစေတောပဏိတိဝိသုဒ္ဓတာအဲ့တော့မိမိရဲ့လူရင်ဆန္ဒပြည့်ဝစေခြင်းလို့ရှိရင်နံပါတ်1အနေနဲ့ဘာလုပ်ရမှာလဲသီလလုံကြုံအောင်နေနံပါတ်2ကြတော့ဘာလုပ်ရမှာလဲဘုရားကုံအာယုံပြုပါပုံမေတ္တာနာမနဲ့ကဘုရားကုံကိုအာယုံပြုတယ်နာမနဲ့ကဘာလုပ်ရမှာလဲဟုတ်ဘူးရင်လင်္ကာလေးမပြောက်စင်နဲ့သီလလုံးချုံဘုရားကုံအာယုံပြုပါပုံမေတ္တာကောင်းစင်လေးရလေနံပါတ်1နဲ့ဘာလုပ်ရမှာလဲ
နံပါတ်2အနေနဲ့ဘုရားကုံကိုအာရုံပြုတယ်ဘုရားကုံတရားကုံထားအောင်ဘုရားကုံကိုအရေးကြီးတယ်နားလည်လားဘုရားကုံကိုအာရုံပြုလို့ရှိရင်မိမိရဲ့လူရင်သန္ဓေမပြည့်နိုင်ဘူးလားဘုရားကဩရတာရှိတယ်။ဘာဝေဟိဘုရားနှုတ်တိန်ဘာဝနာနာမနှုတ်တရံဧတံတတိန်ဘာဝရိတ်တဝါပုရိယတ္တိမာနတံမရှိဘူးလားဟဲ့။ဘုရားဟောတဲ့ဂါထာဘာဝေဟိဘုရားနှုတ်တိန်ဘာဝနာနာမနှုတ်တရံဧတံတတိန်ဘာဝရိတ်တဝါပုရိယတ္တိမာနတံဘုရားမဟုတ်ဘူးလားဟဲ့။အေးဘာဝနာနံဘာဝနာတို့တဲ့အနုတ္တရာအတုမရှိမြတ်သောဗုဒ္ဓနုတ္တိံမြတ်စွာဘုရား၏ဂုဏ်တော်အာယုန်တော်တို့ကိုအာယုန်အမတ်ရသောတတိကိုဘာဝေဟိတိုးဝါစီပါလောဝါပွားများပါလောဒါကြောင့်ဘာဝေဟိဗုဒ္ဓနုတ္တိံဘာဝနာနာမနုတ္တရံဧတသတေဤဗုဒ္ဓနုတ္တိဘာဝနာဆိုတဲ့ဗုဒ္ဓနုတ္တိကိုဘာဝရိတ်တဝါပွားများရခြင်းကြောင့်မာနတံမိမိရဲ့လူရင်ဆန္ဒသည်ပူရယိတ္တိပြည်စည်အောင်မြင်နိုင်ပါ၏ဂါထာမရှိဘူးလားဟဲ့အဲ့ဒီဂါထာကြည့်ပြီးတော့ဘုန်းဘုန်းကလင်္ကာလှုပ်ထားတာဒါကြောင့်မို့သီလလုံးချုံဗုဒ္ဓဂုံအာယုံပြုပါပုမေတ္တာဆောင်းရက်မှာဘယ်နှချက်ရှိသွားမလဲနံပါတ်1ကဘာလို့ရမှာလဲသီလလုံးချုံအောင်နေပါတဲ့နံပါတ်2ကဘာလို့ရမှာလဲဘုရားအာယုံပြုနေပါဘုရားကိုရှိခိုးပါဘုရားကိုအာယုံပြုနေပါဘုရားကိုပွားများနေပါဘုရားပဲလှုပ်လှုပ်ဘုရားကိုအာယုံပြုလဲဘုရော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 ဒကာကြီးတွေဒကာကြီးတွေအမြဲတမ်းရွတ်ဆိုနေတာဘုရားကိုအမှတ်ရနေတာအဲ့ဒါဗုဒ္ဓနုဒ္ဓတိပွားများနေတာပဲတဲ့နံပါတ်3အနေနဲ့ကျတော့ဘာလို့ရမှာလဲဆိုမေတ္တာပွားများပါမေတ္တာပို့မေတ္တာဆိုတဲ့အတိုင်းနံပါတ်3နေနဲ့ဘာလို့ရမှာလဲမေတ္တာပွားများနေပါတဲ့ဒါလေးကိုပဲဘုန်းကြီးကစာသင်စာတွေရောတရားဓမ္မတွေရောသိလွယ်မြင်လွယ်အောင်ဆိုပြီးတော့ဒင်္ဂါလေးလှုပ်ထားတယ်ဒါကြောင့်မို့လိုက်ဆိုလိုက်သီလလုံးချုံဗုဒ္ဓဂုံအာယုံပြုပါပုမေတ္တာဤသည့်သုံးပြဆောင်ရွက်ပါလူရာကိစ္စအောင်မြင်ပါလူရာကိစ္စအောင်မြင်ပါဣတိ3မြာဆိုတာသိရလားခုနကတည်းကလင်္ကာရဲပါတဲ့နံပါတ်1နေနဲ့သီလလုံးအောင်နံပါတ်2ကဘုရားနုဒ္ဓတိအာယုံပြုရမယ်နံပါတ်3နေနဲ့မေတ္တာပွားများနေရမယ်နားလည်လားယဟန်သာမဏေတွေကြတော့အဲ့ဒီ3ပါးအပြင်ယဟန်တကယဟန်မာတွေကတကယ်ရမတွေကလှူဒန်းနေတဲ့စွမ်းသင်္ကန်းအကြောင်းစေပစ္စည်းလေးပါးကိုသုံးသွဲနေတာလည်းပဲပိစွက်ကနာဆင်းခြင်းဆိုပြီးတော့ယဟန်သာမဏေတွေအတွက်ကြာလေးမျိုးဖြစ်ရသေးတယ်ပိစွက်ကနာဆင်းရတာပါသေးတယ်ဒကာရမတွေအတွက်ကြာပိစွက်ကနာဆင်းခြင်းတာမပါလို့ဘုန်းကြီးက3ပါးပဲ3မျိုးပဲလောက်ထားတာယဟန်သာမဏေတွေကြာတော့ဘယ်နှမျိုးဖြစ်သွားလဲနံပါတ်4အနေနဲ့ဘာလို့ရမှာလဲပိစွက်ကနာဆင်းခြင်းဒကာရမတွေကလူနေတာအယမ်းမဲ့လူတာမဟုတ်ဘူးဘုရားသာသနာတော်ကိုထိမ့်သိမ့်နေလို့မို့ဆွမ်းသင်္ကန်းကြောင်းစေအကုန်ကြခံပြီးတော့ယဟန်သာမဏေတွေကိုထောက်ပံ့နေတာမို့လားအဲ့ဒါကိုပိစွက္ကနာဆင်ញင်ရတယ်ပိစွက္ကနာမဆင်ញင်မဲ့သုံးဆွဲလို့ရှိရင်ဣနပရိဘောဂဆိုတာကျွေးတင်တယ်ကျွေးထိုက်တယ်အဲ့လိုကျွေးထိုက်ကျွေးတင်နေလို့ရှိရင်အဲ့ဒီဒကာရမတွေလှူဒန်းတဲ့ဒကာရမတွေရင်သွားပြီးတော့ကျွန်ခံရတတ်တယ်နွားဖြစ်တတ်တယ်အစေခံဖြစ်တတ်တယ်အဲ့ဒါယဟန်သာမဏေတွေအတွက်ကအဲ့ဒီအချက်လေးပါတိုးပြီးတော့မှတ်ရမှာဒကာရမတွေအတွက်ကတော့ခုနကတုန်းကပြောခဲ့တဲ့လင်္ကာလေးအတိုင်းဘယ်နှမျိုးလဲဟဲ့လိုက်ဆိုသီလလုံးချုံဗုဒ္ဓဂုံအာယုံပြုပါပုမေတ္တာဤသည့်သုံးပြဆောင်ရွက်ပါလူရာကိစ္စအောင်မြင်ပါကထဆုလိုက်ဤသည့်သုံးပြဆောင်ရွက်ပါလူရာဤသည့်သုံးပြဆောင်ရွက်ပါလူရာကိစ္စပြည့်စုံပါကဲရသွားအောင်ဆိုလိုက်ဆရာတော်ကြီးရဲ့ပူဇော်ပွဲကိုဆိုဤသည့်သုံးပြဆောင်ရွက်ပါလူရာ
လူရကိစ္စအောင်မြင်ရင်လို့ရှိရင်ဘယ်နှမျိုးဆောင်ရွက်ရမှာလဲနံပါတ်1အနေနဲ့ဗာဆောင်ရွက်ရမှာလဲသီလလုံခြုံအောင်နေရတယ်ယဟန်သာမဏေတွေရောလူတွေရောတရားဓမ္မတွေရော၅ပါးသီလလုံခြုံအောင်နေ၈ပါးသီလဆွမ်းနိုင်တဲ့အခါလုံခြုံအောင်ထိတ်တို့တူပဲယဟန်သာမဏေတွေလည်းမိမိရဲ့၁၀ပါးသီလပါဠိဘောကသံဝရသီလအဲ့ဓာတွေကိုလုံခြုံမှပြည့်စုံနေလုံခြုံမှမိမိရဲ့လူရင်းဆန္ဒပြည့်ဝတယ်တဲ့အဲ့ဒါကြောင့်မို့ဘုံဘုံကသာသနာတွေလွယ်လွယ်ကူရအောင်ဆိုပြီးတော့လင်္ကာလေးလောက်တာထဆိုသီလလုံခြုံသာသနာ့ဘုရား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 ကိစ္စပြည်စည်းအောင်မြင်ရင်လို့ရှိရင်အခုဘုံဘုံပြောခဲ့တဲ့တရားသုံးမျိုးကိုကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါရှင်ဗျာကိစ္စသုံးပါကျင့်သုံးလို့ရှိရင်အလုံးလူရဲ့ဆန္ဒတွေပြည့်စုံတယ်ဒီလူတွေဘာတွေလိုနေမှန်းတော့မသိလူရာတွေအလုံးပြည့်စုံအောင်တော့ကာဏယောဆောဗျာရဲ့ညွှန်ကြားချက်အတိုင်းကိစ္စ၃ချက်ကိုပြည့်စုံအောင်ဆောင်ရွက်ကြ။နောက်ဆုံးအနေနဲ့ပြည်ပြည်လျောက်ထားကျင်တာကတော့မန္တိမြို့ဖျားကြီးတက်အကအဘိဒဇမဟာရထဂုရုအကမပန္ဒိတဆောဗျာကြီးရဲ့ဩဝါဒပြည်ပြည်တို့နာကြားပဲပြုပါဗျာဆရာတော်ဘုရားကြီးဆရာတော်ဘုရားကြီးများပေးထားတဲ့ဩဝါဒတော်တော်ပြည့်စုံပါရဲ့ဘုံဘုံကတော့ခိုက်ကျင်းခြင်းအပ္ပမာတော်အမတံပဒံပမာတော်မိစုနောပဒံအပ္ပမဒါနမိယံတိရေပမဒါယထာမတာအပ္ပမာတော်ဒါနသီလภาวนาหุสุอะโตกุตุกามุโร၌มะเมมะลิยอจินทีอมตะปะตะอไญนิพพานยาจินอิอะจังทีหอติภิอิปะมาโททานะทีละภาวนาหุสุอะโตกุตุกามุโร၌มะลิยอจินทีมิสุโนอะพันปันเตยาจินอิปะตันอะจังทีหอติภิอิอัปปมัตตะဒါနာသီလဘာဝနာဟုဆိုအပ်သောကုသိုလ်ကောင်းမှုတို့၌မမေ့မလျော်သောပုဂ္ဂိုလ်တို့သည်နမိယံတိမတည်ကြကုန်။ဝါအသက်တည်တော်လည်းပင်တည်သည်မမိကြကုန်။ဤပုဂ္ဂိုလ်အကျင့်ပုဂ္ဂိုလ်တို့သည်ပမတ္တာဒါနာသီလဘာဝနာဟုဆိုအပ်သောကုသိုလ်ကောင်းမှုတို့၌မေ့လျော်၍နေကြကုန်၏။ဤပုဂ္ဂိုလ်သူဒါနာသီလဘာဝနာဟုဆိုအပ်သောကုသိုလ်ကောင်းမှုတို့၌မေလျော၍နေသောပုဂ္ဂိုလ်တို့သည်မတာယထာတည်သောသူနှင့်တူကြကုန်၏ဝါအသက်ရှင်နေသောလည်းပဲတည်သောသူတို့သာမြည်ကြကုန်၏ဒီလိုမြတ်စွာဘုရားဟောကြားတော်မူတဲ့အတွက်ကြောင့်တို့ဃာရမအပေါင်းသူတော်ကောင်းတို့သည်မမေ့မလျော်သောအပ္ပမာဒတတိတရားဖြင့်ဒါနသီလဘာဝနာဟုဆိုအပ်သောကုသိုလ်ကောင်းမှုများကိုမိမိတို့စွမ်းနိုင်သလောက်ပြုလုပ်ကြရန်တိုက်တွန်းပြောကြရင်ဆရာတော်ဤသံဃောရဏီယဩဝါဒကထာကိုဒီကုန်းကပအဆုံးသတ်ပါသည်တက္ကະတက္ကမအပေါင်းသူတော်ကောင်းတို့စေမင်းဆိုရည်ဩဝါဒကမမေ့မသိဘူးပေးပါပါရဲ့ဧဘရမတိတူကိုမမေ့နဲ့မသိဘူး
ဆရာဘုရားကြီးရဲ့ဩဝါဒတွေအားတွေတို့ဟာဒါအမြတ်ယူရတယ်မိဘာဖြစ်ကုန်အဲအာရမသက်ရှိကြပါစေအဲ့တော့ဒီအချိန်ကတော့လူဝပစ္စည်းများကတ်လို့ရတာအချိန်ကဖြစ်ပါခြေဥစွာဘုန်းကြီးကိုယ်တိုင်ကဆရာဘုရားကြီးတို့အာပို့တဲ့ငန်း ကြစုံစီဆက်ကပ်ဖို့ရှိပါတယ်တပည့်တော်တရားပွဲပေါင်းများစွာကဘုဒ္ဓငန်းတွေဂျာသင်္ကန်းတွေအများကြီးရထားတယ်အဲ့ဒါတွေကိုစာကြဘုန်းကြီးတွေလည်းတက္ကသိုလ်သုံးခုမှာစေအောင်လှူပေးပြီဘုဒ္ဓငန်းကဂုဋ္ဌိမကုန်ဂျာသင်္ကန်းတွေလည်းပဲရထားတယ်အများကြီးပဲ ဆရာဘုရားကြီးတွေဂျာသင်္ကန်းများဝတ်မယ်လို့ပြပြီးတော့မထင်လို့အခုတော့ဘုဒ္ဓငန်းလေးတော့လှူပါမယ်ဂျာသင်္ကန်းလည်းဘုန်းကြီးမဝတ်ဘူးအခုဂျာသင်္ကန်းဝတ်တဲ့ဘုန်းကြီးဆွဆွမြဲမြဲဝတ်တဲ့ဘုန်းကြီးတပါတွေ့တယ်เนาะမြတ်ကြောက်ကြီးတော်ဘုန်းကြီးကဂျာသင်္ကန်းဝတ်အဲ့ဒါကြောင့်သူ့ဂျာသင်္ကန်းလှူလိုက်နောက်တစ်ခုကတော့ဂျာသင်္ကန်းလှူရင်သံဃာကြာသွားမှာဆိုလို့မဝတ်ဘူး အဲ့တော့ဘုဒ္ဓငန်းများလှူဒန်းဖို့ရတဲ့အတွက်တခါကြီးမင်းအောင်ဆိုင်နဲ့တပ်မတော်အရာရှိများကဘုန်းကြီးကိုစားဒီဘုဒ္ဓငန်းတွေဆရာကြီးတွေကိုကပ်ပေးပါဒီဘက်ချောင်းကိုဘက်ချောင်းကတော့တိရကုအဖွဲ့ဥဟာကောင်းဆောင်ရေးဘုဒ္ဓငန်းတွေကိုကပ်ပေးပါ တိရကု
နတ္တပိရှင်ယဟောတုဤကံမှုသည်ဘောရိညာဤအထာဝပဖြစ်ပါစေတည်းသာရုခောဤကောင်းရအတွက်ရွှေမောင်းသာထပ်ပေးနောက်ဆုံးစီစဉ်ရသုရမမဏိသောတာတရဣဒံမေပုံညာဘောရိညာနတ္တပိစိယဟောတုရွှေသာအစိစိန်အစိတော့ဖြင့်ဒံသာစင်တတ်သောအဘိဓဇာမာရဒဂုရုဒဇိတ်တော်ကိုသီတကိုစရောဤသာသနာပြုဂုံဤကိုအာယုံပြု၍လူရန်ပါဤဤကောင်းမှုသည်ဘောရိညာဤအထာဝပဖြစ်ပါစေတည်းဤကောင်းရရွှေမောင်းသာပေသာရုကัญญံဝရိယဖြင့်ရှားပွဲဆုဆောင်၍ရရှိထားသောပစ္စည်းတို့မှစွမ်းအားရှိသမျှထုံနှုတ်ကြ၍အဘိဓဇမာရဒဂုရုနိုင်ငံတော်ဤဆရာသခင်ကျေးဇူးရှင်တို့ဤဂုဏ်တော်ပေါင်းကိုအာယုံပြု၍အဆုံးအစုံသောသင်္ကန်းတို့ဖြင့်၎င်းအဆုံးအစုံသောသင်္ကန်းတို့ဖြင့်လွှမ်းခြုံ၍ရှင်မြတ်တို့၏ဂုဏ်တော်ကိုပူဇော်ပါကုန်၏ဓမ္မတပါသိမ့်ပေါင်းတရားတရားတန်ဖိုးရှိသောပစ္စည်းတော်ဖြင့်အရှင်ဘုရားကြီးများ၏ခြေတော်အစုံကိုခိုးလုံ၍ပစ္စည်းလေးပါအလုံးငါကပိယထံအနံ၍လူဒန်းပါကုန်၏ဓမ္မတပါယာဝကာလိကတာဝကာလိကဘောဇင်အစရှိသောပစ္စည်းအမျိုးမျိုးတို့ကိုလိတရာဖွေးဖြူပေးလူပါကုန်၏ဓမ္မတပါသေနာတနပရိဘောဂပစ္စည်းများကိုလိတရာဖွေးဖြူပေးလူပါကုန်၏ဤကောင်းမှုဤအစွမ်းတတ္တိသည်ကောင်းမှုရှင်ဖြစ်ကုန်သောဘုရားတပည့်တော်တို့ကိုကမ္မဝုကိလေသာဝုဝိပါကဝုဝဒုက္ခကတိသံတရာမိတော်မိလျံမိဘုံကြီးအပြည့်တိုင်เยยะอะติงกตะตะนิพพานปรมัตโตมะยอกยอกอะผู้ส่องไนติผิดปาเสตริอีกังมุกุโตยะยะอิอะพุปากะโกบวะมยาสวาตันตะระมะယနေ့ကြာဆွေမျိုးမိဘတော်ဆက်ကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားအပေါင်းတို့အား
ရှားသိပါစေ။အမြဲဝေး။ရရပါစေ။အမြဲဝေး။ကုသိုလ်ဝေစု။ကုသိုလ်ဝေစု။အယယူ၍။အယယူ၍။ဝမ်းမြောက်ကြပါစေ။ဝမ်းမြောက်ကြပါစေ။အထူးအဖြင့်စကိုင်းတောင်သာသနာမြန်မာနိုင်ငံသာသနာတော်ကိုဆောင်ရှောက်တော်မူသောတောင်ပီလာဆရာတော်ယုဂစုနမင်းကြီးအားဇာတိပါစေအမြဝေဤစကိုင်းတောင်တခွေ၌စေတီပထောကျောင်းကံဗျာတို့ကိုဆောင်းလျှောက်ကြကုန်သောနတ်ပေါင်းတို့အားญาติပါစေအမြဝေဟိအထူးအဖြင့်သီတကူဝိပဿနာအကယ်ဒမီကျောင်းတိုက်ကြီးဘဝကျင်ရှိအာဂသုနတ်ကာကဇုနဘုံမဇုနဘုံမဇုနယဘဇုနယဘဇုနအစာရှိသောနတ်ပေါင်းတို့အားကြားကြပါစေအမြဝေဟိအထူးအဖြင့်စကိုင်းတောင်တောတောင်ရှုံမြောင်ကျောင်းကျောင်းတို့ဤအကြာကြာ၌ပင်ပန်းစွာအစာဟာရကိုရှာဖွေ၍နေကြကုန်သောဝေမာနိကပိဋ္ဌအစရှိသောပိဋ္ဌအမျိုးပေါင်း12ပါးတို့အားကြားသိပါစေရကြပါစေအမြဝေဟိကုသိုလ်ဝေစုအယယူ၍ဝမ်းမြောက်ကြပါစေဆင်းရဲဒုက္ခအပေါင်းတို့မှလွတ်မြောက်တော်မူကြပါစေကောင်းသတည်းကုသိုလ်အမြယူတော်မူကြပါကောင်းလားကုသအမြယူတော်မူကြပါကောင်းလားကုသယူရမှုကြပါကောင်းလားဆရာဘုရားဘုရားကြီးများအားလုံးတို့ပဲကျေးဇူး